တထုံမြို့မှာအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေနဲ့အမှုဖွင့်ခံထားရသူရဲ့နေအိမ်တလုံးပြီးခဲ့တဲ့ဇန်နဝါရီ၃ရက်ကချိပ်ပိတ်သိမ်းစီခံခဲ့ရတယ်လို့မြို့ကန်ရီထံကသိရပါဗါရယ်။နိုင်ငံတော်ပိုင်အဖြစ်ချိပ်ပိတ်ခံရတဲ့နေအိမ်ဟာတထုံမြို့ဘင်လိုင်ရပ်ကွက်ကိုနဝင်းဖခင်လမ်းမှာနေတဲ့မချောစုဆိုသူရဲ့နေအိမ်ဖြစ်ကြောင်းမြို့ကန်တအိုးကပြောပါရယ်။၎င်းကဆက်လက်ပြီးမချောစုကိုအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေနဲ့အမှုဖွင့်ထားလို့သူ့ရဲ့နေအိမ်ကိုအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေအရ နိုင်ငံတော်ပိုင်အဖြစ်တင်စင်းလိုက်တယ်လို့စိုင်းပုတ်ချိန်ထားတာတွေ့ရတယ်လို့ပြောပါရတယ်။မတ်ချောစုဟာတင်းဆောင်နေတယ်လို့သိရကြောင်းနဲ့အရင်ကမတ်ချောစုရဲ့နေအိမ်မှာအလှပြင်ဆိုင်လဲဖွင့်လှစ်ထားကြောင်း၎င်းမျိုးကန်ကဆိုပါရတယ်။ပြီးခဲ့တဲ့2023ခုနှစ်အော်တဝါ29ရက်ကလည်းတထုံမြို့နယ်ဒွင်းစိတ်ကျွော်မှာရှိတဲ့နေအိမ်နှလုံးမှာလဲအစမ်းဖမှုတက်ဖြည့်ဥပဒေပုံမှောက်တွေအရာနိုင်ငံတော်ပိုင်အဖြစ်ချိတ်ပိတ်တင်စေးခံနေရတဲ့ကြောင်းဒေသခံတွေထံကသိရပါဗျ။